ကျွန်တော်နာမည်ကတော့ Zack ပါကျွန်တော်အခု British University College မှာ Transfer Program ကိုတက်ရောက်နေပါတယ်ဒီ Program ကိုတက်ရောက်ပြီးရနောက်ပိုင်းကျွန်တော်အရင်ထက်စာရင်ကိုယ့်ကိုပြောင်းလဲလာတာတွေကိုကျွန်တော်သတိထားမိလာပါတယ်ဘာကြောင့်လဲဆိုတော့အရင်တုန်းကလိုတခါမှမလုပ်ဘူးရဲ့ Presentation တွေ Assignments တွေကိုလည်းနိုင်ငံခြားသင်ယူညွှန်းနှံ့နေတဲ့အညီလောက်လာရပါတယ်အဲပြီးတော့ကျွန်တော်တငယ်ချင်းတွေရာလဲအရင်ကိုဖော်ပြပြီးတော့ Knowledge တွေလည်း Sharing လုပ်လို့ရပါတယ်student service card step တွေရာလဲကျွန်တော်တို့ဖော်ရွေဆက်ဆံပြီးတော့ facilities နဲ့ service တွေအပြည့်ပေးထားပါတယ်အဲထပ်ပြီးတော့ဆရာဆရာမတွေရာလဲ experience အများကြီးရှိတဲ့အတွက်ကြောင့်ကျွန်တော်တို့နားမလည်တဲ့စာတွေကိုလည်းကောင်းကောင်းကြီး support လုပ်နိုင်ပါတယ်အဲကျွန်တော်ဒီအစကတော့စတက်တဲ့ချင်းမှာအခက်အခဲနည်းနည်းရှိပေမဲ့နောက်ပိုင်းမှာတော့အရင်အဆင်ပြေလာတာကိုတွေ့ရပါတယ်အဲအကြံပေးချင်တာကတော့စက်တန်းဆောင်ဝယ်ဖြည့်ပြီးသွားတာနဲ့နိုင်ငံခြားကိုကြောင်းတက်တဲ့အစီအစဉ်ရှိတဲ့လူတွေဆိုရင်ဒီလိုမျိုး foundation အခြေခံတက်ကြအရင်လေ့လာပြီးတော့မှတက်တက်စေချင်ပါတယ်အဲ training ကောင်းကောင်းပေးတဲ့အကြောင်းမျိုးကိုရွေးချယ်ခြင်းเนาะ British University College ကိုလာခဲ့ဖို့ကျွန်တော်အကြံပြုချင်ပါတယ်